ကဲဒီတစ်ခါမှာတော့အမှုပညာရှင်တွေနဲ့ထင်ပေါ်ကြောကြားသူတွေရဲ့အကြောင်းတွေအလဲပေးကြရအောင်ပါကိုကျော်ကျော်သိန်းရေကောင်းပါပြီနန်းလောင်ရေကဘာတလောကထင်ပေါ်ကြောကြားသူတွေနဲ့အမှုပညာတန်ဝန်ကသတင်းတွေကိုဗာယေသနာကျော်ကတက်တန့်ရောင်သတင်းလောင်အစီအစဉ်မှာပြောပြထားပါရခင်ဗျာ Dancing the Salsa အမေရိကန်သမ္မတအင်ဗီရောသတင်းစာရှင်းလင်းပွဲတွေကနေမြင်မြင်နေကြအင်ဗီရောပြန်ကြားရေးအရာရှိဟောင်းဖြစ်တဲ့ Sean Spicer ကိုစက်တင်ဘာလ16ရက်နေ့တုန်းကတော့အမေရိကန်ရုပ်သံလိုင်းမှာပြန်ပြီးတွေ့လိုက်ကြရပါတယ်ရုပ်တံလိုင်းတွေမှာသမရကိုစားပြောပြောနေတဲ့တွေ့နေကြအရင်လိုပုံမဟုတ်တော့ပဲဒီတစ်ခါမှာတော့အနုမြူစင်းရောင်အင်ကြီးဝတ်ထားပြီးတော့ Dancing with the Stars အကျော်မော်များဖြင့်ကခုန်ချင်းဆိုတဲ့ရုပ်တံအစီအစဉ်မှာဇုံတွဲကနေတာတွေ့ကြရတာပါနိုင်ငံရေးမှာငင်းပွားစရာရှိတဲ့သူလိုလူကိုမိသားစုတွေကြည်ကြတဲ့ဒီအစီအစဉ်မှာမထည့်သွင်းသင့်ဘူးလို့ဝေဖန်ချက်တွေလည်းအင်တာနက်ပေါ်မှာအတော်လေးညံနေပါတယ်ရုပ်တံအစီအစဉ်မှာတော့သူနဲ့ဇုံတွဲကတဲ့သူက Lindsay Arnold ဖြစ်ပါတယ်ဖြောပြင်းမှုပြီးမှတော့သတင်းတောက်တွေနဲ့သူတွေ့ဆုံစကားပြောတော့သူပါတဲ့ဒီအဆီဇန်နဲ့ပတ်သက်ပြီးတော့ခရက်ထနေတာကိုသတင်းတောက်တွေကမြင်ကြတော့ခင်ဗျားတို့သိတဲ့အတိုင်းပဲလေဒီဖြောပြင်းမှုကကျွန်တော်အတွက်အချိန်ခဏလေးပါတိုင်းပြည်လုံးမှာဒီညလေးကိုကြည့်ကြရမယ်ဖြောပြေးကမဲ့သူအမျိုးမျိုးကိုစိတ်ဝင်စားရှိကြမယ်ပြောကြဆိုကြမယ်အဲ့ဒီနှစ်နာရီအတွင်းလေးမှာနိုင်ငံရေးတွေမူဝါဒတွေဆိုတာကိုဘေးသာထားပြီးတော့မတူတဲ့လူအချင်းချင်းပျော်ပျော်ရွှင်ရွှင်ရီးစရာမောစရာလေးတွေနဲ့ထီတွေ့မိကြတာပါမတူညီတဲ့လူမျိုးမျိုးကိုနှိမ့်ဆတူဟာတွေ့နေမြင်နေတာတွေမှန်သမျှကနေအသာလေးဖြောက်ပြီးတော့နောက်ဘဝတစ်မျိုးနဲ့တည်တင်းကမြင်ကြရမယ်တကယ့်အခွင့်အရေးကြီးပါဒီလိုအခြေအနေမျိုးကပိုတော့ဖြစ်တင်ပါလေလို့ Sean Spicer ကသတင်းတောက်တွေကိုပြောသွားပါတယ်အဲ့ဒီပွဲမှာပါတဲ့ဘတ်စကတ်ဘောကစားသမား Lamar Odom လိုမျိုးတခြားအကြောင်းပေါ်တချို့ကဒီပွဲမှာ Sean Spicer ပါတဲ့ကိစ္စကိုဘာမှသိပြီးမှတ်ချက်မပေးပေမဲ့ဒါ Supreme မဖွဲ့တဲ့က Mary Wilson ကတော့ဘယ်သူမှဆိုဒီလိုပွဲမျိုးကိုလူသားဆန်ဆန်ပျော်ရွှင်ကြမှာပဲလို့ပြောပါရင်အဆိုတော်တွေဆိုတာသူတို့တချင်းတွေမှာမဟုတ်တာသူတို့လည်းလူသားပါဒီလိုပဲနိုင်ငံရေးသမားဆိုတာလည်းဘလို့ကြီးပဲဖြစ်ဖြစ်လူသားတွေပဲလေလို့ Mary Wilson ကပြောသွားပါရင်ပြိုင်ပွဲမှာတော့ Spicer တို့အတွဲကအမှတ်7နဲ့နောက်မှာလိုက်ခဲ့ပြီးတော့သူ့အောက်မှာတော့ Basketball ကစားသမား Lamar Odom ကအမှတ်7နဲ့နောက်ဆုံးအဆင့်မှာရှိခဲ့ပါတယ်ရှင်နမေကျော်ဘဟားမားကျွန်းသူအဆိုတော်ရီဟာနာတယောက်သူထောင်ထားတဲ့ Carolina Foundation ရံမငွေဖြစ်နေပြုလုပ်တဲ့6နှစ်မြောက် Diamond Ball ပွဲကိုတဲခင်းအဲ့ခံပြီးတော့အိမ်မှာသူ့ရဲ့ Savage X Fashion ပွဲကိုညယောက်မှာစက်တင်ဘာ12ရက်နေ့ကပဲပြုလုပ်သွားပါတယ်။ Carolina Foundation ကိုသူ့ရဲ့အဖိုးအဖွားတွေကိုရည်စုပြီးတော့အဆိုတော်ရီဟာနာ2012ခုနှစ်မှာဦးစီးပြီးတော့ထူထောင်ခဲ့တာဖြစ်ပါတယ်။ DCLF ရံမငွေအဖွဲ့ဟာကမ္ဘာတစ်ဝှမ်းမှာပညာရေးနဲ့အရေးပေါ်အကူအညီရေးအစီအစဉ်တွေအတွက်ပံ့ပိုးကူညီပေးနေတာပါ။လက်တလုံးမှာဒိုရီယန်ဟာရီကိန်းမုန်တိုင်းကြောင့်ထိခိုက်ခဲ့ရတဲ့သူ့ရဲ့မွေးရည်မြေဘာဟားမားစ်ကပြန်လည်ကယ်ဆယ်ရေးလုပ်ငန်းတွေကိုအကူအညီပေးနေပါတယ်လို့ CLF အဖွဲ့ရဲ့ကြေညာချက်မှာပြောထားပါတယ်။အဆိုတော်ရီဟာနာကတော့သူ့မှာအခုလိုမျိုးပရာဟိတအစိတ်သက်တွေရှိခဲ့တာသူ့ရဲ့မိသားစုတွေကအမျိုးသမီးတွေကြောင့်ပါလို့ပြောခဲ့ပါတယ်။ဒါရီကကျွန်မအခုလိုဘဝကိုဖြစ်လာဖို့ဖန်တီးတာပါ။ကျွန်မမွေးကလေးကကြီးလာတဲ့အထိဒီလိုမျိုးပုံသွင်းတင်ယူပြီးတော့ကြီးပြင်းလာခဲ့ရပါတယ်လို့အဆိုတော်ရီဟာနာပြောသွားပါတယ်။ဒီနေ့မှာတော့နိုင်ငံရေးတက်ကြွလှုပ်ရှားသူ Sharon King နဲ့ Barbados ဝင်ကြီးချုပ် Mia Motley တို့ဒီပွဲမှာဂုဏ်ပြုခံရပါတယ်။ American Rap အဆိုတော် Pharrell Williams ကတော့ညပိုင်းဖျော်ဖြေပွဲမှာပါဝင်ပြီးတော့ဖျော်ဖြေပေးခဲ့ပါတယ်ရှင်။